ကောင်းမြတ်တဲ့ဘုရားခင်အချမ်းတော်ကနေအသက်ရှင်ခြင်းကောင်းခြင်းတွေကအရောက်တိုင်းပေါ်လိုက်တက်ရောက်ပါစေတော့ဆိုဒီနေ့မှာကျွန်တော်တို့ထိုက်တုံနေနေပေါ်လေဒီနေ့မှာကျွန်တော်2019ခုနှစ်မှာကျွန်တော်ပြောခဲ့ပါတယ်ဝိညာဉ်ခြင်းဆိုတဲ့ကောင်းစဉ်တွေကိုကျွန်တော်ပြောခဲ့ပါတယ်ကျွန်တော်တို့စာမန်36ခုနှစ်ကျင်းတော့စာမန်ပိုင်နေ၄ချက်မှာပြောရတဲ့ချက်ကတော့ဖြာနိုင်ဝိညာဉ်ခြင်းရှိတော
င်ခဲ့ပါဘူးဆိုတော့ဘုရားကောင်းမြတ်ပါတယ်အာမင်အာမင်ဇာကိကောင်းမြတ်လားကောင်းပါဘူးခင်ဗျာဒီနေ့ကျွန်တော်ကြီးရဲ့တက်တာတွေမှာကျွန်တော်လည်းစဉ်းစားသင်ချင်တယ်နှစ်ထောင်စင်ခုနှစ်ရဲ့ဒီအပတ်ဆိုရင်နောက်ဆုံးဖတ်ချက်ပါမဖြစ်လေနန်းဒီပိုင်ကနေစတင်ပြီးမှ2013ကိုကြောင်းပေါင်းมาဖြစ်ပါတယ်ဆိုတော့ကျွန်တော်ねဒီဘတ်တွင်းမှာကျွန်တော်ကစဉ်းချင်လဲဆိုတဲ့အခါမှာကျွန်တော်ရဲ့ diary ကိုကျွန်တော်ယူရဲယူပြီးတော့ကျွန်တော်ရဲ့တက်တာမှာဘုရားကပြုခဲ့တဲ့အခုချစ်စီတဲ့ကိုကျွန်တော်ရေးရချင်ပါတယ်ဘာကြောင့်လဲဆိုတဲ့အခါမှာဘုရားနာတမီတယောက်ချစ်စီတဲ့ရဲ့အတ္တတာဒီမှာကြီးစုတဲ့ချီးမွမ်းတဲ့အလုံးသားဆိုအရှင်အရေးကြီးပါတယ်တခါဒီတိုင်းကျွန်တော်ရဲ့တက်တာမှာဘုရားကကောင်းချီးပေးတော့မှာတော့ဟာလာအရန်ဝမ်းသာတယ်တပိမဲ့နည်းနည်းကြာလိုက်ပါဖြစ်လေပြောက်သွားတယ်ခါလေးကြနေလေးကိုတွေ့ချင်တဲ့အခက်ခဲလေးတွေ့လာရပါဖြစ်လေကိုတော့ကျွန်တော်ကိုမှတွေ့ကြုံစေဖြစ်လာတဲ့ဒါကြောင့်ဒီနေ့ဖယားသားတွေတယောက်ချစ်စီတဲ့အတ္တတော်အထဲမှာပါလို့တပုတ်အရေးကြီးလဲဆိုတဲ့အခါမှာချီးမွမ်းတဲ့နှလုံးသားရှိဖို့အရေးကြီးပါတယ်ကျွန်တော်ကိုယ်တိုင်ဒီနေ့2011ခုနှစ်ရဲ့ကယ်လင်ဒါလေးကိုကြည့်ပြီးကျွန်တော်ရဲ့ဘုရားကပြုပြင်ခဲ့တဲ့အရာဘုရားကပြုစုခဲ့တဲ့အရာဘုရားကအခွင့်အရေးပေးခဲ့တဲ့အရာဘုရားကဂျေစုပြုခဲ့တဲ့အရာမာဆာခဲ့တဲ့အရာကွဲကခဲ့တဲ့အရာတို့ချစ်စီတိုင်းဘုရားကလို့ကတော့အော်ဘုရားကသူ့ရဲ့အတ္တကိုပြင်လဲကောင်းချီးပေးတဲ့အရာတို့ချစ်စီတိုင်းဘုရားကဂျေစုတဲ့အချင်းတွေပြောတော့ဘုရားကိုချီးမွမ်းပါတယ်ဆိုဒီနေ့မှာအော်ဆရာကောင်းတာကဘုရားကကျွန်တော်တို့အယောက်ချစ်စီတိုင်းဒါဆိုအယောက်ချစ်စီတိုင်းကောင်းချီးပေးတဲ့တယ် When your Jesus is glowing to အချက်အပြောရှိပါဝိညာဉ်ရည်ဆိုတာသုံးတယောက်တော့သူကခိုင်းလို့မဟုတ်ပါချက်ပြောချင်ပါဝိညာဉ်ရည်ဆိုတာသုံးတယောက်တော့သူကခိုင်းလို့မဟုတ်သုံးတယောက်တော့သူကပြားအပြီးလို့မဟုတ်ခါလေးတိုက်ကျွန်တော်ထင်တယ်တာသမီးတွေစာမချက်တယ်ဘာဖြစ်လဲခိုင်းရနော်ပြားပေးရခါလေးတိုက်ကျွန်တော်တို့တာသမီတွေလည်းပဲဘုရားကြောင့်သွားဖို့ရန်အတွက်ဘာလို့ရလဲဆိုတော့ဖိအားပေးရကလေးတွေညံ့ညံ့သွားအဲခင်ဗျာကျွန်တော်မွေးကြော်ရဲဆိုတဲ့စကားလုံးထဲမှာအဲ့ဒီအရာမပါမွေးကြော်ရဲဆိုတာကကျွန်တော်လုံခဲ့တဲ့အချိန်မှပြောခဲ့တယ်စိတ်နှလုံးသားထဲမှာကြီးကြီးနက်နက်နော်ခုနကကျွန်တော်ညီကိုတက်တက်ခံသွားတဲ့ဘုရားကကိုယ့်ကိုစိတ်ဝင်စားနေတယ်။ဘုရားကကိုယ့်ကိုစိတ်ဝင်စားတယ်ဆိုတာကိုကိုတဖို့ပေါက်တဲ့အခါမှာရှင်ဒီကိုရဲ့စိတ်ဝင်စားတဲ့ပုဂ္ဂိုလ်ဟာဘယ်သူလဲဆိုတဲ့တဖို့ပေါက်တဲ့အခါမှာသင်ဒီအမတမ်းမအမတမ်းမအရေးကြီးတယ်လို့သင်ထင်နေတဲ့အရာကမိုင်းနာဖြစ်သွားလိမ့်မယ်။ဘာကြောင့်လဲဆိုသင်ရဲ့အတ္တမှာသင်ကိုစိတ်ဝင်စားနေသူသင်ရဲ့အတ္တမှာတမူထားတဲ့သူသင်ရဲ့အတ္တမှာမြင့်လို့တဲ့ပုဂ္ဂိုလ်ဟာသင်တဖို့အဲ့ဒီပုဂ္ဂိုလ်အတွက်လည်းစေယေရှုခရစ်တော်ဖြစ်ပါတယ်။ကျွန်တော်မိသားစုဒီနေ့ဘုရားခင်တူတာမျိုးကိုနောက်ထပ်စကားပြောနေပါမယ်။ငါသားမတူ။ဝိညာဉ်ရဲ့ဆိုတာကျွန်တော်ရဲ့စိတ်အလုံးသားထဲကတင်ကြပါပါ့မလား။ဥပမာလေးကျွန်တော်တစ်ခုပြောပြရစေ။ကိုချစ်တဲ့ပုပ်ကူနဲ့တွေ့ဖို့ရည်စူနှစ်နိုင်သုံးနိုင်ဆိုရင်ဘယ်နှမှာပြတ်သွားမှမသိလားเนาะအားလုံးကကြော်လို့ဘူးရဲဆိုတော့သဘောပေါက်မှာရီကော့ပြန်လုပ်လို့ရပါတယ်သူဇေစင်းစားတယ်မလို့ကျွန်တော်လေးချုပ်ခဲ့ပါနှစ်နိုင်သုံးနိုင်ဆိုရင်ငါးမိနစ်လောက်ပဲဖြစ်တယ်ခါတိုင်းငါးမိနစ်တောင်လေးနဲ့ကြာချင်သေးတယ်ကိုခင်ဗျာခဏလေးတွေ့ရတဲ့အချိန်လိုဖြစ်တယ်ဘာကြောင့်လဲမွေးလျော်နေတာမလို့ချေရပုဂ္ဂိုလ်ရဲ့ဆိုမှဖြစ်လေအချင်းလာမပြောနဲ့ဟုတ်လားအချင်းလာမပြောနဲ့ဒီကောင်းကျက်တဲ့ဖယားတခင်ဝိညာဉ်ရဲ့အခါမှာသူ့ဖယားတခင်ကသူ့တာသမီးရဲ့
아니에요. 에디게로 담당. 에디게로 담당. 비아주노의 룸나의 마음에 루소와. 단에 주노 미다수 테마 전 예레 주노 마피오리 수요. 디파마 대예 주노 스미레 수요. 알루루바. 덥셔. 아 단이 울루비야. 냐스 제마레 카마 지수오베. 미케 비데가 자로 글리니야. 덥셔 냐스 이 카드 이자이. 매야의 진실 이 비에 가 두 비스리 글레이네 나시 청소수 또 매야의 진실에 요즘에 집에 말해 있을 카마 아빠는 시디 비네 드네구리리 잡아래 카마 신에 참여도 미안이 특히 차에 미에 잡아래 카마 미다스고 좀 줘 미다스 디네 비아르 케네 무이르래 제나 기레 할렐루야 아멘 아멘 근데 주로 위에 뜻 알 맞추는 고라이가 바로 내서 파크에 비약군이네 파케비아위네츠노마루게디니세나나이쿠에스웨기나니츠노츠노디니세나나이쿠에스페라라파케가트레벨로뼈이트레야와이니츠노에나롱다마츠노디게츠노바롱니네쿠나니구데테카노츠노다쿠아야바조오레스레카마시테고시웨사데포고리덴토포포데카마에디포고스데세웨사데카마 တဲ့တော့ရတဲ့အခုစီအောင်လို့တဲ့တော့မလိုက်ဘူးဒါတဲ့အချိန်လို့လားအချိန်ရောက်လာနေပြီတဲ့ပန်းသာမွေကြီးလို့လားမွေကြီးရောက်လာနေပြီတဲ့ကျမချင်းလို့လားကျမချင်းရောက်လာနေပြီတဲ့ရတဲ့မတဲ့တောင်းစီအောင်လို့ဘာကြောင့်လဲအဲ့ဒီခတ်သိန်းလို့အရာကိုပိုင်တာတဲ့ဖယားကတဲ့ရအကတမှာစိတ်ဝင်စားမှုဖြစ်လာတယ်မှာခတ်သိန်းလို့ရတာတဲ့အတွက်နောက်မှထိုးရမြောက်ထိုက်ပြီးပြီးမယ်ဆိုဖယားစကပထမမပစ္စည်းပါဖယားရ
ကျွန်တော်အနေနဲ့အခြေစိတ်ပဲတည်ဆောက်လို့ရှိတယ်။မှာကြောင့်လဲကျွန်တော်ရှိတဲ့အရင်လုပ်တယ်။ကိုယ့်ကိုယ်စိတ်ဝင်စားတဲ့ဖရာကိုယ့်ကိုယ်ချစ်တဲ့ဖရာရဲ့ရှိတော်မှာကျွန်တော်လုပ်တွေ့ပါတယ်။ကိုရောကျွန်တော်ရဲ့အသက်ရှင်မှုကကိုရောနှစ်တည့်ရတာကျွန်တော်စင်ချင်ပါတယ်။ဒီနေ့2019ခုနှစ်မှာမိမိရဲ့အတ္တကိုပြန်လဲပြီးမှသုံးသပ်ဖို့ရန်အတွက်
ဒီနေ့
ဘုရားသခင်ရဲ့လူခွတ်တော်ထဲမှာပါပြောလေဆိုဒီနေ့တည့်ရဲ့အတ္တအခြေထဲမှာဘလို့မျိုးကြုံတွေ့နေရပါစေကောင်းစားခြင်းဖြစ်နေပါစေခက်ခဲခြင်းတွေ့ကြုံနေရပါစေအချင်းအခါတစ်ခုဂျစ်စီတိုင်းထဲမှာဘုရားပါပြောလေအရာရာလိုက်ဂျေစုတော်ကိုချီးမွမ်းပါဘုရားရှင်ကမှာပူကြီးပါစေမိသားစုဘုရားကကျွန်တော်တို့ကိုဘာအာမမခံထားလို့လဲဆိုရင်ငါ့ကိုရှုံးချတာနဲ့ပန်းခင်းတဲ့လမ်းမှာတက်ရှောင်းရမယ်ဆိုမှတော့အာမမခံထားဘူးဒါပေမဲ့ဘုရားကအာမခံထားတာဘာပြောလဲဆိုတော့မိထဲကိုနင်းတဲ့အခါမှာရှင်ထဲမှာကြော်ဖြတ်တဲ့အခါမှာမမြုပ်ရဘူးမိမကြွရဘူးဟာလေလုယာဒီဘုရားကရဲ့အာမခံချက်ကဘာလဲဆိုတဲ့အခါမှာငါတော့မိထဲကိုသွားတဲ့အခါမှာအဲ့ဒီမိထဲရောက်သွားတဲ့အခါအညောနဲ့တော့မရရဟာလေလုယာရှိတယ်မဖြစ်ဆောင်တဲ့ကမှာရှိတယ်မမြင်လို့ရဟာလေလုယာကျွန်တော်မိသားစုရှိမိဖယားကကျွန်တော်တို့နဲ့အတူရှိတဲ့ကမှာတည့်ရဲ့အသက်တာထဲမှာခက်ခဲခြင်းတွေစိတ်ကျဉ်မှုတွေကတည့်ရဲ့ကြိုက်အဲ့ဒီအပေါ်မှာဖယားကတကူအစွမ်းအစနဲ့ကြော်လွားအောင်ရတော့ရှိပါလေဒါတို့ကျွန်တော်ရဲ့အသက်တာမှာကျိုးတင်ပြီးတော့ဘာလို့တတ်ဖို့လိုလဲဆိုတဲ့ကမှာအဲ့ဒီလိုမျိုးတွေ့ကြုံတဲ့အခါမှာဖယားရှင်ေကူရောဒီအမှုရာကူရောထဲမှာထူဆန်းတာမဟုတ်ကူရောမြင်နေတယ်ကျွန်တော်တွေးကြုံရတဲ့အရာကျွန်တော်မြင်နေကျွန်တော်ကျွန်တော်ချစ်ဆိုင်နေရတဲ့ကူရောမြင်ပါတယ်ဒါကြောင့်ဒီအမှုရာထဲကနေအဘောဘွယ်ပြတ်ကကျော်လွားစီမှာပြောကြတယ်ဂျေဇုတင်တယ်နှုတ်ကပတ်တော်ထဲမှာမပြောလို့ဆိုခါသင်တို့မခံနိုင်တဲ့စုံစမ်းတော့ရှိချင်ကိုမပေးဘူးဘုရားခင်ပြောပြီးတက်ကောအစဲထဲမှာပြောပြီးကျက်နာပါလေဆိုတဲ့ခါမှာကျွန်တော်မိစေပြောပြောဆရာရေနားလဲပါလေကျွန်တော်အပိလေးပါဆရာရေမခံနိုင်တာမဟုတ်ပါဘူးမခံချင်တာကြည့်ဒုက္ခမြဘာဖြစ်နေလဲဆိုတဲ့ခါကျတော့ဒုက္ခမြသူ့ရဲ့နှလုံးသားကိစ္စကိုကျွန်တော်ကိုရင်ဖွင့်တယ်ရင်ဖွင့်တာကျွန်တော်ပြောပြတယ်ကိစ္စမရှိဘူးဖယားကတည်းတယောက်ကမင်းနဲ့မဟုတ်တော့ကြောင့်ဖယားကလမ်းခွဲထားလိုက်တာမင်းဘာမှအိုးဆရာကြီးမခံနိုင်တော့ဘူးဘာဖြစ်တဲ့ညာဖြစ်တဲ့ဟောဒီသူခင်ဗျာကိုကိုရဲခံစားရတဲ့ခါကျကျွန်တော်နားလည်ပြီးပါဒါနဲ့ကျွန်တော်လည်းနှုတ်ကပတ်တော်နဲ့နှစ်သိမ့်တယ်ဆိုမင်းမခံနိုင်တဲ့ဖယားမပေးသေးပါဘူးဖယားကတည်းကပေးသွေးပြီးဟဲ့လို့ပြောတာလည်းပဲသင်ခံနိုင်လို့ဖယားကပေးသွေးတာဆိုသူဘာပြောလဲဆိုတော့ဆရာကြီးမခံချင်တာပါ။အဲ့ဒါနာအဲ့ဒါရှင်ဒီမှာရှင်းတာပြီးတော့ချင်းစီတယ်။ရှင်ဒီတရအသက်တာမှာပြေချုံလာတဲ့အခါမှာဘုရားကလေငါသားမခံနိုင်လားမခံနိုင်ဘူးလားဆိုတာကိုဘုရားကစစ်ပြီးပြီးတွေးပြီးပြီးတိပြီးပြီးဘုရားကသိပြီးလို့တင်းကိုပြေးပြေးလိုက်တာ။ဒါပေမဲ့တရအသက်တာမှာဘုရားလုပ်ပြီးတယ်ဆိုတာကိုတင်းတို့ဟောပေါ့ဘူးကတော့Amen. Amen. Amen. ယနေ့ကျွန်တော်ရဲ့အသက်တာမှာအဲ့ဒီလိုတွေးကြုံစီတဲ့အခါမှာကိုမတွေးကြုံခြင်းတဲ့အရာကိုမရှင်းဆန်ခြင်းတဲ့အမှုရတဲ့ရှင်းဆန်လာရတဲ့အခါမှာကိုရဲ့အသက်တာအခြေအနေမှာခံစားခဲ့ပါတယ်ကျွန်တော်နားလည်ပါတယ်ကျွန်တော်ကိုယ်တိုင်လည်းကြုံရခဲ့တဲ့ချိန်ရှိခဲ့ပါခံစားရပါတယ်ဒါပေမဲ့ကျွန်တော်ရဲ့အသက်တာမှာအဲ့ဒီအမှုအရာကိုကိုကfocus လုပ်ပြီးမှဖယားနဲ့ဝေးသွားဖို့မဟုတ်ဘူး။တချို့လူတွေကဘာဖြစ်လဲဆိုတော့အဲ့ဒါလူတွေ့ကြုံတဲ့အခါမှာဘာဖြစ်လဲဆိုတော့အဲ့ဒါငါ့ကြမှာဖြစ်ရတယ်ဆိုပြီးမှဖယားနဲ့တော့ရန်ဖြစ်တယ်။ဘာဖြစ်လဲဝေးတစ်ချက်ဝေးသွားတယ်မဟုတ်ဘူး။တကယ်တော့ကျွန်တော်တို့ကဖယားကအဲ့လိုမျိုးရှင်းဆက်တွေ့ကြုံတဲ့အခါမှာဖယားနဲ့တာပြီးနီးလာဖို့အတွက်ဖြစ်တယ်။ hallelujah ။တကယ်ပဲဖယားကိုအားကိုးလာဖို့အတွက်ဖြစ်တယ်။ဖယားကိုကူညီပေးမှဖြစ်မယ်ဆိုတော့ဖယားထံအားကိုးလာမှုတွေဖြစ်ပါတယ်။တနည်းအားဖြင့်ပြောမယ်ဆိုရင်ဒီအမှုရာကဘာလို့ပြောလို့ရလဲဆိုရင်ဖယားခင်ကပုံထွက်ကောင်းကျွန်တော်တို့ကိုစံသွင်းနိုင်တာဖြစ်နေပါတယ်။အာမင်။အာမင်။ရှင်တဲ့ရဲ့အတ္တမှာသုခကကျင်းလာတဲ့အခါမှာတည့်ရဲ့အတ္တမှာပြည့်တနာပဲလို့ပြည့်စီချင်လို့ကျွန်တော်တို့အများနဲ့ကြားရပါတယ်။တိုက်ပွဲရှိရင်အောင်မင်းရှိလို့ကျွန်တော်တို့ကြားဒီမိမိရဲ့အတ္တအထည်ထဲမှာလည်းပဲမိမိရှင်ဆိုင်ရတဲ့တိုက်ပွဲတွေအခက်ခဲတဲ့ပြဿနာတွေကရှင်ဆိုင်ရတဲ့အခါမှာတဲ့အနေနဲ့ပြဿနာပဲလို့မခံယူစေချင်ပါဘူး။အာမင်။ရှင်ဘုရားကရှင်ဆိုင်တွေ့ကြုံစေတဲ့အရာဒီတာဒီတယောက်
ြင်းစီတိုင်းအတွက်နှုတ်ကပတ်တော်ထဲမှာပါပြောလဲဆိုကောင်းဖို့အတွက်ငါလုပ်တာတဲ့ရောမထဲမှာပြောတာဟာလေလုယာရောမ88ထဲမှာထိုးပြီးကောင်းပြောတာငါတာငါတမီမင်းကောင်းဖို့အတွက်ပဲငါချက်စီမှာငါလုပ်တာကျွန်တော်တို့ရဲ့အတ္တမှာအဲ့ဒီလိုမျိုးခါတိချင်းနေအဲ့ဒီလိုမျိုးကျွန်တော်တို့ရဲ့မတွေ့ကြုံချင်တဲ့ရချင်းဆိုင်လာရတဲ့အခါမှာခါတိချင်းနဲ့စိတ်ပြက်လက်ပြက်ပလန်လန်နေမဲ့အစားဘုရားကတိအမှုရောက်ဖို့ဘုရားကတိကြီးစွာအောင်မြင်စေနဲ့ကြုံဝါစေနဲ့ဆိုမှဘုရားကကြီးတော်တကူကြီးတော်လက်တော်ကိုအမြင်ပြုနဲ့ဘုရားကနဲ့အတူတွာလာဖို့အတွက်ပဲဖြစ်ပါတယ်လူကဘတ်တို့ထဲမှာကျွန်တော်တို့ဇဝေရဲ့အတ္တအခြေထဲမှာအမြဲတမ်းမှစေတနာတွေနဲ့တွေ့ကြုံရပါတယ်။ဒါဝိ34ချိန်ရောက်တော့ဆန်လန်ထဲမှာကြီးတဲ့အခါမှာဘာတွေ့ရလဲဆိုတဲ့အခါမှာဒါဝိဒီအပီမလက်မင်းရှိမှထူးခြားတော့ချင်းရလို့ပြုတဖြစ်မင်းတို့ချင်းကိုခံရပြီးထွက်သွားတော့အခါဆက်ဆိုတော့ဆန်လန်လို့ရေးထားပြီးပါ34ချိန်ရောက်တော့ဆန်အဲ့ဒီတိမပါပြောလဲဆိုနာဒီခတ်သိမ်းတော့ကာလာတို့နဲ့ထောင်ကဖြတ်လို့ကောင်းချီးပြီးဂုံကြီးစုတော့အစင်မပြတ်ဝတ်ဆိုတီကျွန်ဝေးအတ္တတော်မှလည်းလူဝဲချက်ကျွန်တော်မြင်တဲ့အခါမှာသူ့ရဲ့နှလုံးသားထဲမှာအငြင်းတဲ့သူ့ရဲ့အမီပြူစီယာသူ့ရဲ့အတ္တမှာအငြင်းနဲ့စားစရာလိုပဲပြောရသူ့ရဲ့အတ္တမှာအငြင်းသူကစိတ်ဝင်စားနေတဲ့အရာဖျားတခင်နေဖြစ်ပါလေဟာလေလုယာဟာလေလုယာသူ့မွေးလို့လေသူ့ဒီချိန်တိုင်းကလေသူကောင်းစားနေတဲ့ချိန်မဟုတ်ဘူးကြီးချပြီးတာဗါရက်ပဲအေးထွက်ပြီးချင်းခံရတယ်သူခမညာသူရဲ့လူမျိုးတွေဖြစ်တဲ့ရောလူပင်းနဲ့လိုက်ချင်းနဲ့ခံရတယ်ပြီးတော့တိုင်းတစ်ပတ်မှသွားမှခေါ်လို့နေအဲ့ဒီတိုင်းတစ်ပတ်ခေါ်လို့နေခါမှပြန်နေနေထုံးလိုက်တယ်ဘယ်နှမနေလို့နေရမှမသိတဲ့အချိန်တိုင်းမှာအစ်မတားမှဝမ်းနဲ့ပလက်လန်ပြီးမှသူခမညာအသက်ရှင်ဖို့ရတာမှမကောင်းတဲ့အချိန်တိုင်းပြောမယ်ဆိုရင်ပြောတာဘသူမှလည်းမခံဘူးသူရဲ့အသက်ကိုလိုက်နေတာအဲ့ဒီအချိန်တိုင်းပဲတာဝိကပါပြောနာဒီကတိတော့ကာလာမအဲ့ဒီကျွန်တော်ကိုဖတ်စတဲ့ဖယောင်းကောင်းချီးပေးမယ်ဟာလေလုယာဟာလေလုယာရှင်ဒီတော့ဒီ World of Life Family မိသားစုကတာဝေးရဲ့နှလုံးသားကဲ့သို့ထိုးနေတယ်ရှင်ဒီကျွန်တော်ဘလုံးမျိုးချင်းဒီမှာပဲတွေ့တော်များပြီဘလုံးမျိုးချင်းတိုင်းပဲရှင်ဆိုင်ပြရမစီပလက်လန်ပြီးမှကျွန်တော်တို့နေဖို့အတွက်မဟုတ်ဘူး You are strong in Christ ဟာလေလုယာကျေးဇူးတော်ကောင်းချီးပေးပါစေ။တင်ဒီခရစ်တော်ထဲမှာအားကြီးတော်သူဖြစ်တဲ့ခရစ်တော်ထဲမှာတန်ဆွမ်းတော်သူဖြစ်တဲ့ခရစ်တော်ထဲမှာအသွမ်းနိုင်တော်သူဖြစ်တဲ့ဟာလေလုယာ။ဟာလေလုယာ။ရှင်ဒီကျွန်တော်တင်လို့တောင်ခြင်းစရာကျွန်တော်ပြောနေတာဟာဘုရားစကားအတိုင်းကျွန်တော်ပြောတာဖြစ်ပါတယ်။ကျွန်တော်ခံစားခြင်းနဲ့ကျွန်တော်ပြောရတာဘုရားထူပြီးတော့ကျွန်တော်2012ခုနှစ်တနှစ်တာလုံးမှာခရစ်တော်နဲ့တင်ပတူလဲဆိုတော့ကျွန်တော်ကျွန်တော်ထူနေလောက်ပဲသူတို့ကြည့်စက်အလုံးသားထဲမှာဖယားမြင်ပါတယ်ဖယားမြင်ပါတယ်တဝိကထိုကဲလို့ဖယားခင်ကိုစားခြင်းဖယားရဲ့နာမတော့ကောင်းချီးပေးခဲ့လူမမြင်မိမဲ့ဖယားမြင်တယ်ဘဒူးတွေသူ့ရဲ့အသက်ကိုလိုက်ပြီးငယ်လိုက်လို့မရဖယားခင်ပွဲကခြင်းပြပြန်ဆောင်ရှောက်ခြင်းဘုရားခင်ရဲ့ယေရှုပြုခြင်းမဆာခြင်းအဆုံးမှာဘုရားကတိထားတဲ့အတိုင်းပဲဒီဗိဒိပိရဲ့အတိုင်းပဲအချိန်ရောက်တဲ့အခါမှာအမြင့်ဆုံးဘုရားခင်ကောင်းချီးပေးခြင်းရပါတယ်ကျွန်တော်မိသားစုဒီနေ့ကျွန်တော်ပြောခြင်းဟဲ့တဲ့ရဲ့အတ္တတိုင်းမှာဘုရားခင်အကယ်၍ပုံသွင်းနေတယ်ဘုရားခင်အကယ်၍ပြုပြင်နေတယ်ဆိုရင်Yes, Lord, so much shame with our water and divine. I'll be here. Hallelujah. Amen. Amen. Shame with the fire. Jini, you know, we are at the time. Shame of Payan can detect that we cheated. Gangji Nima. Detect that we cheated. Payan can be seen. Then it's not the shame. Look what you're talking about. Cheated. Come on. Payan can be seen. Come on. Come on.ကျွန်တော်မြေရထပ်လို့ခြင်းပါတယ်ကျွန်တော်ရဲ့တတမှရှိတဲ့ကျမခြင်းလည်းကောင်းကြီးဖြစ်ပါတယ်ဝမ်းမြောက်ခြင်းလည်းကောင်းကြီးဖြစ်ပါတယ်အာမင်ပျော်ရှင်ခြင်းညီတဲ့ခြင်းဒီအရာကကောင်းကြီးဖြစ်ပါတယ်ကျွန်တော်စီးရတဲ့ကျွန်တော်နဲ့ချီးမွမ်းတဲ့ခါမှာဘာချီးမွမ်းလဲဆိုတဲ့ခါမှာ
rich in love. Hallelujah. You can tell you are rich in something, rich in pride. Hallelujah. Rich in love. Hallelujah. I love you, so one must continue. Amen. Amen. I love you. Do you want to share that with me? Do you want to see that? I love you. Do you want to share that with me? Do you see that? I love you. Do you want to share that with me? Do you see that? I love you. Amen. You need to know in the long run, I like Isaiah. To know what you want to come out. Rich in love. Rich in patience. Rich in kindness. The king Piaye Adi Jamari. We need Adi Jamari. We need Kamari. Piaye to Tadmini at the time. Chunum yet the man sick a change to the year sick the long Kamsari Kama. Adi by Santa Kamsana. Amen. Tanya Shizyam. Tanya Shizyam. Rich no air and water for me that superto. Sudan Kamji. ဒီနေ့ဒီမိသားစုကကပ္ပာကြီးကိုကောင်းချီးပေးတော်တာဒီနေ့ဖြစ်ပါစေ။ကျွန်တော်အားလုံးစက္ကမကောင်းချီးပေးရစေ။ဝိညာဉ်ထဲမှာမြေအားကျွန်တော်ဒီပြောကြည့်ရကျွန်တော်ဒီကပ္ပာကိုကောင်းချီးပေးမယ်။အာမင်။ဒါလောက်အောင်ဖြစ်တယ်။အာမင်။ဟေး Sacrifice of praise or Alishima, sacrifice or of your name. Yip Buzora Pura. Praise or Chimonche Yip Buzora Pura. Yesura ga Gaunya. Tanya Bissori, Yesura ga Kunjaya. Akon Kayare, Jekonso, Jukayare, P. Maluyare. Lamyare, Payashimoma, Nishoaya. To be made any sacrifice of praise for Piamalule. Sacrifice of praise. Then, apart from the Yama, then, by sacrifice, Luyale. Then, Bangushi, actually, the Maluyale. Sacrifice, Luyale. Then, Balome, Alain's Rekama. Go, Chile, apart. ကိုယ်လာရဲ့ကောင်ကိုယ့်ရဲ့တန်ဖိုးရှိတဲ့ချင်းဒီချင်းကမှကျွန်တော်မြေရပြောသလိုသင်ဒီတနေရာမှာရှိနေပါတယ်။တနေရာမှာကျွန်တော်ကခင်ရင်နဲ့ပုံကိုယ်တွေနဲ့ပန်းချံမှာရှိနေတဲ့ရုပ်ရှင်ရုံမှာရှိနေတဲ့အားစုကမှဆိုတော့စီတီဟောမှာရှိနေပါတယ်။တပည့်သင်ချင်းတဲ့ကိုသင်ရွှေ့ပြီးတော့သင်ကိုချင်းတဲ့အဖတ်တန်တင်ရောက်တာပြီးမှတဲ့အဖတ်နဲ့ဝေ့ပြောတာဟာသင်ရဲ့အချင်းတန်ဖိုးရှိရဲ
mitasu apaha tengu mi ba. Amen. Amen. Apaha tengu mi ne. Shine chunu mi atita ma tato mi esine chunu toa la re akama mitasu apaha tene chunu ye atita ma sacrifice tu be anu ya piya mi ba. Ta ye chai piya tke tengu chi su di ba. Chunu mi ne piya mu chunu chi ba. ဘာကြီးကြီးလဲဆိုခါမှာဘုရားတခင်တချို့ထိလိုက်တဲ့ခါမှာဒီမှာကြည့်တော့ဘုရားတခင်ရဲ့လက်တော်ဟာဘုရားတခင်ကတချက်ကြားရမှာတချက်စက်စက်ကလက်တစ်ပြက်ထဲမှာကျွန်တော်ရဲ့ဘဝကိုနေ့တွင်ချင်းညတွင်ချင်းပြောင်းပြန်ဖြစ်နေတယ်ချက်ပြောမယ်သင်နဲ့ကျွန်တော်လုပ်ရမယ်10နှစ်ခရီးတော်လေး တချက်ချင်းမှာဘုရားခင်ကနေ10နှစ်တချို့စာပြီးမှစုဆောင်ရမယ်အရာကို10နှစ်တာခရီးကိုတချက်ချင်းနဲ့ဘုရားခင်ပြုကြည့်စုပြုနေတယ်အဲ့ဒါအိုင်ဘီလီဗ်လောကဘတ်တော်ထဲမှာကြည့်တဲ့အခါမှာယောသရဲ့တတ်တော်ကြည့်လိုက်ပါယောသရဲ့တတ်တော်မှာတော်တော်လေးခံစားရပါမများတာဘူးပြောလို့ရပါတယ်ဒါပေမဲ့ဝမ်းနဲ့ပက်လက်မနေဘူးသူရဲ့တတ်တော်ဖတ်တဲ့အခါမှာ ကိုယ်ရောင်စားခြင်းခံရတယ်သူကိုယ်ရဲ့ရီချက်စုံတီချင်းခံရတယ်တော်တော်ခံစားရဖြစ်ပါတကယ်တူရဲ့အတ္တအထည်ထဲမှာဩငါကြောင့်မှဖြစ်ရတယ်ဆိုတော့ဝမ်းနဲ့ပက်လက်ဖြစ်ပြီးမှကိုယ့်ရဲ့ဘဝကိုစိတ်ရဲ့လက်ပြက်ရဲ့ဘဝကိုအသက်ရှင်ဒီနေ့ကျွန်တော်ပြောခြင်းလည်းစေတာဒါတူရဲ့အကျိုးစီးရတယ်ဒီနေ့ချီးမွမ်းခြင်းနဲ့အသက်ရှင်တဲ့တာတူကြောင့်ခြင်းစီးရတယ်အတ္တအငြင်းနဲ့ဖျား
Hallelujah. Amen. Don't you mean what you delight? When you praise, 띵치모니아 카마, you will be raised with your mind. 띵치여진 가사야. 선진의 탁요마, 띵에 아깝다 아테마, 나쩌마 피야리, 밥짓대, 냠짓대, 띵에 아깝다마 니뉴 짓대 비마, complain ลงอยู่ในคำว่าจริงๆตรงมาพยายามยืดชาเลนี้ออกไปจากอิมิลูกาที่เราเรียกว่า when you complain you will remain then complain ที่เกิดขึ้นจะรอ complain ลงในสุราฮายิ่งโศกเสียมากอันนี้ตีได้ไหมล่ะ ติดตั้งแต่เยซูเยซูเป็นเยซูท่านเยซูเป็นอะไรเนาะฉันเองเอริยาวุจิชุกนามาเลยจึงรู้ปารุพิบุลวันเลยเพื่อชาญเนี่ยตะคุเวชีเอริยามาจึงรู้ว่าอัตตาธรรมบ้านเนี่ยตัวเราโอเจเป็นอะไรสิฉันว่าจึงว่าอัศว์ตัวอะไรโอเจเป็นฮาเลลูยาฉันว่าจึงว่าอัศว์ตัวอะไรเนี่ยขามาลีบาปิตัวดีเอริยิสุก็กลับมาเนี่ย จรองอีมาจรองเขามาทุกการเขียนดีปัจจุบันเนี่ยตัวบาลูเลสเป็นปุ๊บชิดเด็กขาดจ้าหรอสักก้อนมาเนี่ยเนาะเป็นปุ๊บชิดเด็กขาดจ้าท้องเด็กขาดจ้าหรอคุ้มเสียงมือเด็กปุ๊บกูจะเข้าใจหรอไอ้เราดูเลสจริงเขาจ้าหรอแต่เขาไม่มาจริงเขาสุราเนี่ยไม่ใช่บ้ามาไม่ใช่ตัวเอ็ดพี่เนี่ยเป็นลูกท้องเด็กเขามาจริงว่าตียาวนะทุกเย็นลาบีลาบีเฮ้ไม่ได้เอาซะ ข้อเสียงลูกปุ๊บก็ยังมาเลยไปดูเลยยิงกาจุดมุ่งหมายที่เราจะเรียนรู้เรื่องตัดต่อเรื่องมาไอ้ที่คอมเพลนคุณอาจจะรู้สึกยิ่งอยู่เรื่องสัตว์จิตเรื่องสัตว์ไอ้ที่ยันลูกก็มีจุดมุ่งหมายแต่ไม่พูดในเรื่องของอาบุคุณพูดในเรื่องสุขภาพนั่นสุขคุณพูดในเรื่องที่เกิดจากปัจจุบันสุขภาพลูกก็ปัจจุบันมาพูดในสุขอีกเรื่องหนึ่งอยู่ยังชิมว่าจะอะไรมาพยายามเข้ามาดูเลย นี่แต่เดี๋ยวเราสั่งเสร็จเดี๋ยวเราสั่งเจ้ามาเอ็งพี่เราพยายามกันนี่แต่ชิมว่าเดี๋ยวเราไปเจ้ามาเลยชิมว่าจะอะไรมาลูกตอนนี้ที่จุดนี้อาจจะมาชิมว่าจะพยายามก็ชิมว่าเด็กข้ามาพยายามก็จุดว่าคุณจะไม่ได้กูรู้จุดนี้อาจจะต้องมาคุ้มสั่งไม่อยากจุดว่าจุดนี้อาจจะต้องมาคุ้มรู้คุ้มเลยลูกดวงมาพยายามก็ได้แต่เราไม่ได้ฮาเลลูยา
ကျန်တဲ့ဆောင်တဲ့ပွဲဝင်တဲ့အရာရှိကောင်းရှိပါတယ်ဒီနေ့အားပေးပြစေဘာလို့ချီးမွမ်းခြင်းကိုတင်းလောက်ကနေတင်းဖရာကျင်တာပူဇော်တဲ့အခါအဲ့ဒီချီးမွမ်းခြင်းကဖရာကိုလိုတယ်ဖရာကိုဖွင့်ပေးဖို့ကောင်းအဲ့ဒီအလယ်မှာဖရာကျင်ချိန်ဝတ်တဲ့နှစ်သက်တော်ကြောင့်ဖရာရှိတဲ့အရာမှာဖရာရဲ့တစ်ဖက်မှာဘယ်အမှုအရာမှာအထောက်မရောက်ရအောင် hallelujah အဲ့မဲ့နဆိုးရဲ့အမှုရဲ့တစ်ခုမှအထောက်မရောက်ရအောင်ဘာကြောင့်လဲဖရာရှိတဲ့အရာမှာဖရာကိုဆူဆန်းနေတာဒီမှာဖရာရဲ့ချင်းချင်းကောင်းတဲ့ချင်းကသူ့နာသူ့ရဲ့ချင်းစီလိုက်တဲ့ဖရာခင်ဗျာပို့ဆောင်တော်ပြီဟာလေလုယာအဲ့မဲ့ဒါကိုလည်းကျွန်တော်ဆက်သွားလိုက်ခြင်းပြီးတယ်ကြိတ်ရုတ်တရက်အတ္တမှာသူခင်ဗျာတော်တော်လေးရှင်းအောင်ကောင်းတယ်ဒါပေမဲ့သူမပြောဘူးသူအကိုလေးနဲ့ပြေးလိုက
Hallelujah. Amen.